ပကံရှိအောင်ရည်ကျင်းမှုနယ်မြေရှိဥပါလိတိန်ဖျားတို့လာရောက်ဖူးမြော်နိုင်တဲ့ရင်ကိုတင်ဆက်ပေးမှာပါ။မန္တလေးတိုင်းဒေသကြီးညောင်ဦးမြို့နယ်ပကံရှိအောင်ရည်ကျင်းမှုနယ်မြေရှိဥပါလိတိန်သည်ပကံညောင်ဦးသွားကလန်းပြီးထီလိုမင်းလိုဖျားအနီးတွင်တည်ရှိပါတယ်။အဆိုပါတိန်တော်ကိုပကံခစ်တွင်ထင်ပေါ်ကျော်ကြားသောဥပါလိမထေသမုတ်တိတိန်တော်ဟုယုံကြည်လျက်ရှိပါတယ်။နှစ်ထောင်များမင်းနှင့်ကြဆောင်မင်းလက်ထက်တို့တွင်ဥပါလိမထေပေါ်ပေါက်ခဲ့ပြီး73ရာစုအလယ်ပိုင်းတွင်တိန်တော်ကိုတိဆောက်ခဲ့ဟန်ရှိကြောင်းထိုအဆောက်အုံကိုနောက်ခေတ်များတွင်ပြုပြင်မွမ်းမံခဲ့ဟန်ရှိကြောင်းသိရပါသည်။တာရကမှာစင်ရင်မြင်းရင်ယထာရင်နှင့်တကွရှေးကဘာအစဉ်ဆက်မှဖရာလောင်းတို့တောထွက်ခန်းများဗောဓိပင်အသီးသီးအောက်ရှိနှစ်ကြိတ်ရှစ်စုဖရာများကနုတ်ပန်းများဝူးမှန်အစုံညီဖြင့်အနောထာမင်းကြီးတိန်သမုတ်ပုံအခမ်းအနားများဖြင့်နေရန်စေးရေးပကြီးဖြင့်ရေးဆွဲပုံပေါ်ထားပုံများကိုတွေ့နိုင်မှာဖြစ်ပါသည်။မြမသည်အရရမဖျားဖူးခီးသွားပြည်သူများပကံရှင်းအောင်ရင်ကျင်းမှုနယ်မြေရောက်ရှိခဲ့ပါကဥပါလိတိန်တော်အားလေလာဖူးမြော်နိုင်ကြောင်းလည်းသိရပါသည်။